ဒီနေ့တစင်းရဲ့ bonus video လေးမှာတစင်းကစောင်းနဲ့ပတ်သက်တဲ့ fan fact လေးနဲ့ပတ်သက်ပြီးတော့အားလုံးကို share ပေးသွားမှာဖြစ်ပါတယ်။အဲစောင်းနဲ့ပတ်သက်ပြီးတော့ဒီကဘာပေါ်မှာစောင်းတွေဘယ်နှအုပ်ရှိလဲဆိုတာအကုန်လုံးအသိဉာဏ်ကြမယ်ထင်တယ်။အဲဒီကဘာမှာစာအုပ်ပေါင်း129 million ရှိပါတယ်။အဲ့ဒါပြင်ဒီဘယ်စာအုပ်ကပေါ့နော်ဈေးအကြီးဆုံးလဲလို့မေးကြရှိလာမယ်။ဒီကဘာပေါ်မှာဈေးအကြီးဆုံးစာအုပ်ရဲ့တန်ဖိုးကဒေါ်လာသန်း 30.8 သန်းနဲ့ဝယ်ယူထင်ခံရပါတယ်။နောက်ထပ်စာအုပ်နဲ့ပတ်သက်တဲ့ fan fact တစ်ချက်ကလေးကတော့ပထမဆုံး print ထုတ်ခဲ့တဲ့စာအုပ်ကသူ့ရဲ့ cover မှာဒီစာရေးဆရာနာမည်မပါရှိပါဘူး။ဘာလို့လဲဆိုတော့စာအုပ်ရဲ့အဖုံးဒီဟို artwork ပေါ့နော်အနုပညာလက်ရာတစ်ခုဖြစ်တယ်လို့သူတို့ကယူဆရတဲ့အကြမ်းမို့ဒီစာအုပ်ရဲ့အဖုံးမှာအကြီးကြီးဒီရေးဆွဲတယ်ပြီးတော့တစ်ခါတလေပေါ့နော်ရွှေပြားလေးအောင်ကတ်ထားတယ်ဒါပေမဲ့ဒီ cover မှာ printed ထုတ်ထားတဲ့ cover မှာဆိုရင်စာရေးဆိုင်နာမည်ကိုပထမဆုံး print ထုတ်တဲ့စာအုပ်မှာမပါခဲ့ပါဘူးလို့ပြောကြတာပါတယ်နောက်ထပ်ဒီလိုမျိုးစာအုပ်လောကမှာပေါ့နော်စာစုပ်ဘိုးအနေနဲ့နာမည်ကြီးရဲ့သူတယောက်ရှိပါတယ်သူကတော့ American သမ္မတ Roosevelt ဖြစ်ပါတယ်သူကတရက်ကိုစာအုပ်တအုပ်ပြောင်းဖတ်ပါတယ်နောက်ထပ် fan fact တစ်ချက်လေးကြတော့အဲ့လိုမျိုးအရှိဆုံးစာကြောင်းတစ်ကြောင်းပေါ့နော်ကမ္ဘာအရှိဆုံးစာကြောင်းတစ်ကြောင်းမှာစာလုံးဘယ်နှလုံးပါလဲဆိုတာကိုဖော်ပြရတာပဲဖြစ်ပါတယ်။ဒီကမ္ဘာအရှိဆုံးစာကြောင်းတစ်ကြောင်းမှာစကလုံးပေါင်း823လုံးရှိပါတယ်။အဲ့ဒါကလည်းအရင်ထူးဆန်းပြီးတစဉ်ကြွအံ့ဩစရာတစ်ခုဖြစ်ပါတယ်။နောက်ဆုံးစောင်းနဲ့ပတ်သက်တဲ့တစဉ်ပြောခြင်း fan fact တစ်ခုကလေးကတော့စာအုပ်အဟောင်းရေပေါ့နော်အနှံ့သက်တဲ့ဒီစာအုပ်မှာရှိရပေါ့နော်ဟိုဘယ်လိုပြောမလဲ။ပုံနဲ့နေကိုတိုက်တဲ့သူတွေရှိရဲအဓိကဒါကစာအုပ်ကလေးကြဆက်ရုံကနေထွက်လာတာပေါ့နော်ဒီလိုမျိုးအဟောင်းတွေရဲ့အနံ့ကိုတိုက်တယ်အဲ့လိုလူမျိုးတွေရှိရဲအဲ့လိုလူမျိုးတွေကဟိုစိတ်ပညာရှင်ကဘယ်လိုပြောလဲဆိုတော့ဒီလိုမျိုးစာအုပ်လူမျိုးချစ်မြတ်နေတဲ့သူကဒီစာအုပ်ကိုသူ့ရဲ့ဘဝတစ်သက်တာလုံးရှာဖွေနေခဲ့တယ်လို့သူတို့ကပြောခဲ့ပါတယ်အဓိကအပြင်ဒီစာအုပ်ကိုချစ်မြတ်နိုးခြင်းဒီစာအုပ်ရဲ့အော်ဒီတမိုင်းကြောင်တစ်ခုလုံးကိုပေါ့နော်အဲ့လိုမျိုးဟိုမြင့်မြင့်လုံးလုံးနဲ့ရှာဖွေခဲ့ခြင်းဒီဒီစာအုပ်ဖတ်ဖို့အတွက်သူကမွေးဖွားလာတယ်လို့ပညာရှင်ကပြောပါတယ်ပြီးတော့အဲ့ဒါနဲ့ပတ်သက်ပြီးတော့အဲ့လိုလူမျိုးကို Bibliosmia ဖြစ်နေတဲ့သူကိုလည်းသူတို့ပြောပါတယ်အားကြောင့်မို့ဒီစင်ကိုတိုင်းကလည်းဒီလိုမျိုးစာအုပ်အဟောင်းကြီးအနံ့ကိုအရန်ကြိုက်တယ်အားကြောင့်မို့ဒီစင်လည်းဒီလိုမျိုး Bibliosmia ဖြစ်နေတဲ့သူတယောက်တည်းမှာပါချင်လဲပါမယ်ပြောတတ်ဖို့ပေါ့နော်ဒါပေမဲ့ဒီစင်ကဒီစောင်းနဲ့ပတ်သက်တဲ့ fan fact လေးကိုအားလုံးပူးတတ်ရမယ်လို့ဒီစင်ကယုံကြည်ပါတယ်အားကြောင့်မို့ဒီစင် TV vlog လေးလုပ်ဖြစ်တာပါအားလုံးကျေးဇူးများတင်ပါတယ်အားလုံးပဲကိုနှစ်သက်မြတ်နိုးရဝါသနာတွေနဲ့သက်မွေးရဆောင်ပြီးတော့ကိုချစ်မြတ်နိုးရစာပေတွေကိုအမြဲတမ်းဖတ်နိုင်ပါစေလို့ဒီစင်ကဆုတောင်းပေးပါတယ်